ဂျာမန်ဘလူးကြီးကိုဝေးကွန်းမှာနိုင်ငံပြီးနောက်တစ်ဆင့်တက်ဖို့ခွင့်ရများသွားတဲ့အင်တာမီလန်မင်္ဂလာပါခင်ဗျာဒီနေ့မှာတော့ချန်ပီယံလိကွာတာဖိုင်နယ်ပထမကြော့ပွဲစဉ်အဖြစ်ရှင်းမယ်ကစားခဲ့ကြတယ်ဘိုင်ယန်မြူးနစ်အသင်းနဲ့အင်တာမီလန်အသင်းတို့ရဲ့ပွဲစဉ်အကြောင်းတင်ဆက်ပေးခြင်းပါတယ်ဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကို like and subscribe မလုပ်ရသေးလုပ်ခဲ့ကြဖို့တောင်းဆိုပါရစေခင်ဗျာဘိုင်ယန်မြူးနစ်အသင်းကတော့ချန်ပီယံလိကွာတာဖိုင်နယ်ပထမကြော့အနေနဲ့အင်တာမီလန်အသင်းကိုဂျာမနီပြည်မှာဧည့်ခံကစားခဲ့ပြီးတကူဆိုတဲ့ရလဒ်နဲ့ရှုံးပြီးခဲ့ရပါတယ်အဓိကကစားသမားတွေဖြစ်ကြတဲ့မူစီယာကအဖွင့်ဆိုဒေးဗစ်တို့ဒဏ်ရာပြဿနာကြောင့်ပါဝင်နိုင်ခဲ့တာဟာဘိုင်ယန်တို့အတွက်ပွဲတွန်းတက်ရောက်မှုကြီးမားခဲ့ပါဘိုင်ယန်ဟာတိုက်စစ်မှာဟာရီကိန်းဥဆောင်ပြီးညတောင်ပိုင်းမှာအိုလီဆေးဘဲတောင်ပိုင်းမှာစာနေတို့နဲ့အတူနောက်ချန်တိုက်စစ်နေရာမှာဂိုရီယိုကိုအသုံးပြုခဲ့ပြီးကွင်းလယ်မှာတော့ဂေါ်စီကာကီမစ်တို့ကိုဒါဝယ်ပိုက်ထားက4-3တိကစားခဲ့နဲ့ပွဲထွက်လာခဲ့ပါတယ်အင်တာမီလန်အသင်းဘက်မှာတော့လူစုံတက်ဆုံပါဝင်ခဲ့ပြီးမာတီနက်သူရန်တို့တိုက်စစ်အတွင်းနဲ့အတူကွင်းလယ်မှာမခီတာရန်ဘာရလာချာလာနိုလူတို့ကိုအသုံးပြုခဲ့တာ3-5နှစ်ပုံစံပွဲထွက်လာခဲ့ပါတယ်ပွဲစမှာကလေးကပြန်လည်တိုက်စစ်ဆင်ခဲ့ကြပြီးပွဲချိန်25မိနစ်မှာအိုလီဆေးရဲ့ဖန်တီးမှုကိုဟာရီကိန်းလွတ်ကျွတ်ကန်သွင်းခွင့်ရခဲ့ပေမဲ့ဂိုးတိုင်မှန်ခဲ့တာကြောင့်ဘိုင်ယန်တို့ဥဆောင်နိုင်မဲ့အခွင့်အရေးဆုံးရှုံးခဲ့ရပါတယ်အဲ့ဒီနောက်အင်နာတို့လည်းပြန်လည်တိုက်စစ်ဆင်ခဲ့ပြီး38မိနစ်အရောက်မှာသူရန်ရဲ့အကွက်မြင့်ချပေးမှုကိုမာတီနဲ့လပကန်သွင်းကဂိုးရခဲ့တာကြောင့်အင်တာတို့ပထမပိုင်းမှာ0-0နဲ့ဥဆောင်နိုင်ခဲ့ပါတယ်ဒုတိယပိုင်းစမှာတော့ဂိုးပေါက်ချင်းချောင်းမှုတွေပြန်လည်ရှိခဲ့ပြီး55မိနစ်မှာမာတီနက်ရဲ့ကန်သွင်းချက်ဘိုင်ယန်ဂိုးသမားကာကွယ်နိုင်ခဲ့လို့သာဘိုင်ယန်တို့ဂိုးထက်မပြီးခဲ့ရတော့အဲ့ဒီနောက်ဘိုင်ယန်တို့ပြန်လည်ဖိအားပေးခဲ့ပြီးပွဲချိန်84မိနစ်အရောက်မှာတော့နှစ်သင်းလုံးလူစင်းအပြောင်းလဲလှုပ်လာခဲ့ကြပါပွဲကစားချိန်84မိနစ်အရောက်မှာတော့လိုင်မာရဲ့ဖန်တီးမှုကိုလူစားဝင်ကစားသမားသောမတ်မူလာပိတ်သွင်းခဲ့ပြီးဘိုင်ယန်တို့ခြေပါကိုရရှိခဲ့ပါတယ်ဒါပေမဲ့ဘိုင်ယန်တို့ကောင်းကောင်းမပြောလိုက်ရပါဘူးသိမကြခင်မှာပဲအင်နာတို့တံမြန်တိုက်စစ်ဆင်ခဲ့ပြီး88မိနစ်မှာလူစားဝင်ကစားသမားပရိုတက်စီအနိုင်ကိုသွင်းနိုင်ခဲ့တာကြောင့်အင်တာတို့ပြန်လည်ဥဆောင်နိုင်ခဲ့ပါတယ်။ပွဲပြီးချိန်ထိအင်တာတို့အကောင်းဆုံးထိန်းကစားခဲ့ပြီးဂျာမန်ဘလူးကြီးကိုဂျာမနီမြေမှာနိုင်ယူနိုင်ခဲ့ပါတယ်။ဒါကြောင့်နောက်တစ်ဆင့်ကိုတက်လန်းဖို့အင်တာတို့ရာဂိုင်နှုန်းများနေခဲ့ပါပြီ။အင်တာတို့နောက်တစ်ဆင့်ကိုတက်လန်းသွားနိုင်မလား။ဘိုင်ယန်ကပဲအီတလီမြေမှာပြန်လာနိုင်မလားဆိုတာတော့မိတ်ဆွေတို့အမြင်လေးတွေကိုကွန်မန့်မှာရေးခဲ့ကြပါဦး။အားလုံးကိုကျေးဇူးတင်ပါတယ်